ဒီနေ့မှာတော့ပရိသတ်များအတွက်ဖြစ်မှန်ဇာတ်လမ်းလေးတစ်ပုဒ်ဖြစ်တဲ့အဝေးကွင်းနဲ့အိမ်ကွင်းဆိုတဲ့ဇာတ်လမ်းလေးကိုတက်ဆက်ပေးသွားကြပါမယ်။နားဆင်ပေးပါအောင်ရှင်။မက်စိန်ဒီနေ့တည်းငါကြံမိုင်မကောက်ဘူး။ငါလုပ်ငန်းတွေကလည်းများတယ်။ဒီလုပ်ငန်းတွေကိုကြော်စွာလင်းပဲဥဆောင်လုပ်ကနေတာ။ဒီကောင်လိုချင်တဲ့သူတွေကလည်းရှိနေရဲ့။ဒါကြောင့်အငယ်မရင်နဲ့လက်ထပ်ပေးလိုက်ခြင်းနဲ့မက်စိန်သဘောဘလို့ရှိလဲ။ကောင်လေးကတော်လေးတော်ပါတယ်။ကျမတို့လုပ်ငန်းတွေကိုလည်းဦးဆောင်နိုင်တယ်။ဒါပေမဲ့ तू ကဇက်နေနေကဆိုတော့ပတ်ဝန်းကျင်ကကဲ့ရဲ့နိုင်တယ်ပေါ့။ဇက်နေဇက်မြင့်ဆိုတာကအိန္ဒိယမှာတော့အစွဲလန်းကြီးရဲ့။တို့ဘာမှကလားတွေမှာတော့သူတို့စီမှာလို့အစွဲလန်းသိမ့်မရှိပါဘူးကွာ။ကိုရှိမှာကိုစားရတာပါ။ငါတော့ပေးစားခြင်းနဲ့မစိ။အဖေကြီးသဘောအဖေကြီးပဲစီစဉ်မှာ။ကိုကြော်ခိုင်ဟာစောက်လို့ရေးလုပ်ငန်းကြီးကိုစိန်စစ်စစ်စိန်စောက်လို့ရေးကုမ္ပဏီနာမည်နဲ့လူကြိုက်များထင်ရှားတဲ့ကန်ထရိုက်တာကြီးဖြစ်တဲ့ပုဂ္ဂလိကကန်တာအစိုးရကန်တာတွေမှာနာမည်ရရေးလုပ်ငန်းကြီးဖြစ်တဲ့တာကြီးစောစောခိုင်ဦးမှာမိဘပစ္စည်းကိုတုံ့ပြုံလာခဲ့ရမှာမိုးရစ်စေဝါတုံဆွဲမှုရောင်းဝယ်မှုလက်ဝယ်တွေ့ရှိမှုနဲ့ထောင်စနစ်ကြခဲ့ပြီးတော့ထောင်တွင်းမှာပင်တည်ဆုံခဲ့တယ်။သမီးကြီးမှလည်းတိုက်တူးသမားရဲ့တဏှာညွတ်တွင်တက်ဆင်းခဲ့တာကြောင့်လင်းစိုးမရတဖာပါဖြစ်နေတယ်။ဦးကျော်ခိုင်စိန်ဟာစိန်ချင်းစင်စီဆောက်လုပ်ရေးကုမ္ပဏီလုပ်ငန်းကြီးကိုဝေးတစ်ပတ်ဖြစ်သူကျော်စွာလင်းနဲ့သာလောက်ကင်လာခဲ့ရတယ်။ကျော်စွာလင်းမှာ16နှစ်သားအရွယ်တွေကအလုတ်ခိုင်းပြီးမွေးလာခဲ့တဲ့မွေးတစ်ပတ်ဖြစ်တယ်။သူဖခင်ပယံဆရာကြီးအပ်သွားတဲ့လူယုံစိတ်ချရသူလေးဖြစ်တယ်။ကျော်စွာလင်းဟာဆောက်လုပ်ရေးလုပ်ငန်းကျွမ်းကျင်ခြင်းပေါင်းတင်ဆက်ဆံရေးကောင်းခြင်းထိုထင်ပညာရှိခြင်းတွေကြောင့်စိန်စစ်စစ်စီဆောက်လုပ်ရေးကုမ္ပဏီကြီးရဲ့လက်ရုံဦးဆောင်နေသူဖြစ်တယ်။တခြားသောစီးပွားရေးလုပ်ငန်းရှင်ကြီးတွေကမလုံကောင်းကောင်းပေးပြီးခေါ်ယူခြင်းအမျိုးသမီးလုပ်ငန်းရှင်တွေကမိမမာယာနဲ့မြို့ဆွေစည်းရုံးပြီးခေါ်ယူခဲ့ပြီးမြဲကျေးဇူးရှိရဲ့ဦးကျော်ခိုင်စိန်မိသားစုပေါ်တစ္ဆာစောင့်သိလာခဲ့တယ်။ဒါကြောင့်လေဦးကျော်ခိုင်စိန်မှသမီးငယ်ရင်ထွေးနဲ့ထိမ်များပြီးတော့လုပ်ငန်းတိုးတက်အောင်မြင်ရေးကိုစီစဉ်ဖို့ဇနီးတော်မြင့်စိန်နဲ့တိုင်ပင်ဆွေးနွေးရခြင်းဖြစ်လေတယ်။မောင်ကျော်ဘေးတိကိုချင်လိုက်ပို့လိုက်ပါပြီးတော့ပြန်ကြိုပါမင်းဒီတောင်ကိုယူပါဆရာဦးကျော်မောင်ရှိပါတယ်ဆရာရေမောင်ဦးကျော်မောင်ရှာငါသိရတယ်ငါပြောတဲ့အတိုင်းဆက်လို့ဟုတ်ကဲ့ပါဆရာကျော်စွာလင်းဟာအလုံများတဲ့အထဲတထိတ်သမီးရင်ထွေးကိုကျူရှင်ပို့ကျူရှင်မပြန်ကြိုပေးရတဲ့အလုပ်ကိုပါတာဝန်ယူရတယ်မရင်ဒီနေ့ပဲချိန်လာကြိုရမလဲ2 နာရီလာကြိုပါ3 နာရီမဟုတ်လားကျမကိစ္စရှင်းမပါပါနဲ့2 နာရီလာကြိုပါကျူရှင်ချိန်မှာ12 နာရီမှ3 နာရီဖြစ်တယ်တို့ရမှာရင်ထွေးဟာတငယ်ချင်းတွေနဲ့အပန်းဖြေစားတောက်ဆိုင်သွားတဲ့နေ့သူ့ကိုနောက်ပေါ်နေသူတွေနဲ့တွေးဆောင်တွေနေတွေမှာကျူရှင်စာတင်ချိန်တဝက်တည်းလေးလေးရှိတယ်။ဒီနေ့မှလေသူတနေရာကိုသွားဖို့ရှိရကြောင်း3 နာရီအစား2 နာရီလာကြိုခိုင်းခြင်းဖြစ်တယ်။ဘယ်ကိုမောင်းရမလဲမရင်။ကန်တော်ကြီးမြော့စင်ကြုံပေးရပန်းချံတွေကိုမောင်းပါ။ဟာအဲ့ဒီနေရာကချစ်သူတွေဆောင်တဲ့တွေးဆောင်တဲ့ပန်းချံ။ကျမသိတာပဲ။ကျမဘယ်နဲ့ချိန်ထားလို့ကျမမောင်းတဲ့အတိုင်းမောင်းပါ။ကျော်စွာလင်းကတရေသမီးစိတ်ခိုင်းတဲ့နေရာကိုမောင်းပေးရတယ်။သူ့ပဲဆိုရင်စကားကြောင့်တွေ့လို့မြင်လို့တဲ့စိတ်ဆန္ဒတွေကလည်းပြင်းပြနေရဲ့ရင်ရင်ပြောတဲ့နေရာမှာကရက်တယ်သူမဟာ2 ယောက်တိုင်ထီးပုံစံအိမ်လေးမှာဝင်ပြီးထိုင်နေရဲ့ကြော်စွာလေးမှာခက်လက်လက်နေရာမှာစောင့်ကြည့်နေရဲ့မိနစ်30ခန့်အကြာမှာတော့ဟဲရင်ရင်မလားဟိုနေ့ကရင်တို့ဒီကိုလာမယ်လို့ချိန်နာသေးလို့ကိုတမင်လာခဲ့တာပါရင်တို့ဒီကိုလာမယ်လို့ချိန်နာသေးလို့ကိုတမင်လာခဲ့တာပါဟိုနေ့ကရင်တို့ဒီကိုလာမယ်လို့ချိန်နာသေးလို့ကိုတမင်လာခဲ့တာပါရင်တို့လည်းခင်ပါနော်တို့လေရင်ကိုအရန်ချစ်နေတာပါဟဲရင်မလားဟိုနေ့ကရင်တို့ဒီကိုလာမယ်လို့ချိန်နာသေးလို့ကိုတမင်လာခဲ့တာပါရင်တို့လည်းခင်ပါတို့လေရင်ကိုအရန်ချစ်နေတာပါရင်တို့လာရဲ့နေရာတိုင်းကိုလေအမြဲရောက်လာပြီးရင်ရဲ့မျက်နှာလေးကိုတဝါကြည့်ပြီးချစ်နေရသူပါကွယ်ဒီမှာကျမရှင့်ကိုချစ်လည်းမချစ်ဘူးခင်လည်းမခင်ဘူးကျမဘဲလာရင်ပြဿနာတက်သွားမယ်နော်မရင်ရဲ့ဘဲဆိုတဲ့အကောင့်တဲကိုကလူကုန်ထန်သားပါမရင်ရဲ့ရှင်ထွက်သွားပါအခုထွက်သွားပါမထွက်ဘူးကွာမထွက်ဘူးရှင်လှုပ်နော်လှုပ်ကျမအော်လိုက်မယ်မလှုပ်ဘူးကွာမလှုပ်ဘူးကဲကြပါအောင်ရှင်ကဲကြပါအောင်မြင်ဝင်းကိုစောင်းကြည့်နေကျော်စွာလင်းကအနားကိုရောက်လာပြီးတော့လက်ဆွမ်းပြလိုက်တယ်ကျော်စွာလင်းဟာ YMPA မှာတင်ထားခဲ့တဲ့တိုင်းကျူတို့ကရာတီတို့နဲ့ရင်ထွေးကိုပွေးဖက်ထားသူနဲ့အဖော်တိုးတို့ကို2 ယောက်နဲ့1 ယောက်ဖိုက်ကြတယ်စောကားသူ2 ယောက်အတုံယုံလေးကြသွားတယ်ကားကိုခတ်တုံနဲ့မောင်းပြေးကြတယ်ကိုကျော်အိမ်မမောင်းနဲ့အောင်ဘာဖြစ်လို့လဲ
ဒီပုံစံဒီမြင်ကွင်းနဲ့အိမ်ကိုပြန်လို့ဖြစ်မလားတနေ့ရဝင်ပြီးတော့ကိုကျော်ရဲ့တန်ရာတွေကိုကြက်ထုတ်ထိုးပြီးအဆောင်ရွာစိတ်ကူပေးအောင်မယ်လေဒါဆိုဘယ်ကိုမောင်းရမလဲပဲလိစ်ဟိုတယ်ကိုမောင်းနှစ်ယောက်နဲ့တယောက်ဖိုက်ရတာကြောင့်ကျော်စွာလင်းရဲ့မျက်နှာမှာဖိုးရောင်တန်ရာညိုမဲဆွဲတန်ရာတွေရရှိခဲ့လေရဲ့ဒါကြောင့်ဟိုတယ်ခန်းမှာရင်ရင်ထွေးတယောက်နတ်စမာလီအလားကြက်ထုတ်ထိုးစိတ်ကူပေးရတယ်လူနာကျော်စွာလင်းမှာနုငယ်လာပါတယ်မိန်းကလေးတူရဲ့အကျဉ်းသားအယူရတွေကိုခန်းစားရတာကပထမဦးဆုံးပွေးဖက်ထားခြင်းမှာရုံးထွက်ရမှုကြောင့်ကျက်သေးရီပြုံးလျက်ရင်ရင်ထွေးရဲ့မလုံးတလုံးစနေနှစ်ခိုင်တို့ကလည်းကျော်စွာလင်းရဲ့တန်ရာအတွက်ဒဏ်ကြေးစီးတစ်ခွက်ဖြစ်နေရဲ့ပဲလိစ်ဆိုတဲ့မှာမျက်လုံးချင်းစုံပြီးရင်ခုန်လာခဲ့ကြတဲ့ကျော်စွာလင်းနဲ့ရင်ရင်ထွေးတို့ဟာတအုပ်ထံမှာတအုပ်ထံကိုနှလုံးသားချင်းယိုစီးပေါင်းဆက်ခဲ့ကြလေပြီမိဘတွေကအလိုလိုက်ထားပြီးဖြစ်နေတာကြောင့်ရင်းနှီးပေါင်းဆက်မှုလည်းရှိကြပြီဖြစ်တယ်မောင်ကျော်လောင်ဟုတ်ကဲ့ဆရာမင်းမျက်နှာကညိုတဲ့နေရာညိုညီရဲ့နေရာနေဘာဖြစ်တာလဲငေါ့မမှန်ပြောစမ်းမနေ့ကရင်းကိုအကောင်တကောင်ဆွဲလာရန်လာလုပ်တဲ့အန်ကယ်ရင်းကအော်ပြီးတော့အကူညီတောင်းနေဒါကြောင့်ဟိုနှစ်ကောင်ကိုကျွန်တော်ဖတ်လိုက်တာအပြန်လန်ဖိုက်ကြပါတယ်သူတို့လဲကျသွားချိန်မှာကျွန်တော်တို့လိပ်ပေးလာခဲ့ပါတယ်ဒါကြောင့်ပါဆရာငါထင်နေမင်းပြဿနာမဟုတ်ဘူးဘေဒီရဲ့ပြဿနာပဲဖြစ်မယ်ဆိုတာငါစဉ်းစားပြီးသားထင်းတဲ့အတိုင်းပဲလက်စိတ်ရေလာအောင်မင်းသမီးဘေတီကိုပါခေါ်ခဲ့လာကြအောင်မောင်ကျော်ပြောတဲ့အတိုင်းဟုတ်လားဘေတီဟုတ်ပါရဲ့ပပကြီးလက်စိတ်သမီးတကောင်နွားတစ်ထောင်နဲ့ကြားဘူးရမလားအဲ့တော့ဒိုးစီစဉ်ထားတဲ့အတိုင်းအကောင့်တင်ပေါ်မှာဖြစ်မယ်မောင်ကျော်ဟုတ်ကဲ့ဆရာဘေတီဟုတ်ကဲ့ပပမင်းတို့နှစ်ယောက်ကိုလက်ထပ်ပေးမယ်သဘောတူကြရဲ့လားတူပါရဲ့ပပကြီးသမီးငယ်ရင်တွေကိုစိတ်မချတဲ့စိတ်တစားတွေကင်းဝေးစီဖို့အတွက်ခန္ဓာတိုက်မြိုက်စွာမင်္ဂလာဆောင်နေပြီးထိမ်းများလက်ထပ်ပေးလိုက်ကြတယ်ဇက်မတူကြပေမယ့်နှလုံးသားပေါင်းစပ်မှုတွေကတော့အတူတူပင်ဖြစ်ကြလေရဲ့ကျော်စွာလင်းရဲ့ရှူတာမှုစ조사မှုတွေကြောင့်လုပ်ငန်းတွေတိုးတက်အောင်မြင်ခေါင်ပြီးဆိုသလိုဖြစ်လာခဲ့တယ်ကျော်စွာလင်းဟာကန်ထရိုက်တိုက်တစ်လုံးစောက်တိုင်းမိမိကန်ထရိုက်တွေရရှိတဲ့တိုက်ခန်းတွေနဲ့မှဇနီးရင်တွေတေချာတခန့်ပေးလာခဲ့တယ်အိမ်အောင်ကြပြီး2နှစ်အကြာမှာတိုက်အလုံးပေါင်း20ကျော်လုံးနိုင်ခဲ့တာကြောင့်ရင်တွေရရှိလာခဲ့တဲ့တိုက်ခန်းပေါင်း20ရှိခဲ့လေပြီပရာတိုကားမှကြိုက်တာကြောင့်ရင်ထွေးအတွက်ပရာတိုကားတက်လည်းဝယ်ပေးခဲ့တယ်ရင်ထွေးမှလည်းစီးတဲ့ရေဆဲတဲ့ကတင်းဆိုတဲ့လိုခင်မွန်းတဲ့ကြော်စွာလင်းရဲ့စီးပါဥစ္စာတွေကိုကောင်းစွာထိမ့်သိမ်းနိုင်ခဲ့တယ်။အိုခြင်းသဘောနာခြင်းသဘောတရားတေးခြင်းသဘောတရားကိုမလွန်ဆန်နိုင်တဲ့ဖခင်ကြီးဦးကျော်ခိုင်စိန်ဟာအပူပေကင်းစွာနဲ့ဖရာသခင်ရဲ့အမိန့်ကိုနာခံသွားခဲ့လိမ့်ပြီ။ရင်တွေဟာလူပုံလောကနဲ့ပတ်သက်တဲ့လောကနီတိကျမ်းကိုလေ့လာတဲ့မှတ်သားတွေလိုက်နာတဲ့ကျင့်ကြံတွေအိမ်သူတက်တာဇနီးမယားတို့လိုက်နာကျင့်ကြံရဖြစ်တဲ့ကျမ်းစာပိုင်106ပါအတိုင်းအကျင့်မိမသည်စားတော်ခါမှာ၎င်းအဝိဒ္ဓစာပြုပြင်ဆင်တဲ့ခါမှာ၎င်းအမိလိုနှစ်သက်ဝရာပြုပြင်တတ်၏လျှို့ဝှက်အကုံနှင့်မကျင့်မလက်သောအရာတို့မှာနှမလိုလွန်စွာရှက်တတ်၏အမှုလုပ်တဲ့အခါမှာ၎င်းလင်းရဲ့အပားမှသွားတဲ့အခါမှာ၎င်းကြော်မလိုရိုသေစွာပြုတ်တတ်တယ်ဘေးရှိတဲ့အခါတို့မှာတိုင်ပင်ပဲ့ဖြစ်ရတယ်အိတ်တဲ့အခါတို့မှာမွေးလျော်စေတတ်တယ်အယောင်စင်းတို့ကိုပြုပြင်တို့မှာတင့်တယ်စွာတယ်အမျက်ထွက်တဲ့အခါမှာသီးခံတတ်တယ်အဲ့ဒီမိမကိုမြတ်တယ်ဆိုပြီးပညာရှိတွေကဆိုကုန်တယ်အဲ့ဒီမိမကတေးသေးရဲ့တခြားမင်းမှလည်းနတ်ပြည်ကိုဖြစ်ရတယ်ကြော်စွာလင်းနဲ့ရင်ရင်ထွေးတို့မှာအလိုအဆုံးယန္နာတစ်ခုလိုအပ်နေရဲ့အဲ့ဒီယန္နာကမထွန်းကားခြင်းဖြစ်တယ်သာသမီရယူလိုတာကြောင့်ဘိုးတော်နတ်ကတော်တွေမိရဲ့သားဖွားပတဲ့ကိုရင်းနဲ့ကိုစားခဲ့ပြီးမရရှိခဲ့ပြီဒါကလည်းဘဝဘေးကံတရားဖြစ်ပြီးတယ်အိုးချင်းထားတော့အိုးချင်းထိကြိုးချင်းထားတော့ကြိုးချင်းကြီးဆွေစခဲ့ပုံရှိရဲ့ကျော်စွာလင်းဟာစည်ရင်စေဝန်တန်းမင်းကလေးနဲ့သွားတူလာတူရှိခဲ့ရမှာမေတ္တာစေတနာတွေတိုးပေါ်တူစည်းဝင်လာကြတယ်အကျဉ်းနာအယူရလေးတွေမှာတဆင့်တဏှာဘလူစည်းဝင်မှုတွေဖြစ်လာကြတယ်အခုထားပြို့တာအနာတွေဖြစ်နေရဲ့ကိုယ်များရှိလားမသိဘူးဆရာဝန်စီသွားပြီးစစ်ကြည့်ကြတယ်ကောင်းတာပေါ့ကြိုတင်ပြင်ဆင်မှုတွေလုပ်တဲ့လုပ်ရတာပေါ့ကျော်စွာလေးနဲ့တက်ထားမိတို့ဟာမင်းရဲ့သားပါဆရာဝန်ကြီးထံကိုသွားရောက်ပြီးစစ်ဆေးခံကြတယ်ဆေးစစ်ခံကြတယ်တေးကြပါတယ်2လကျော်ရှိနေပါပြီမလုတ်တဲ့မလုတ်ထိတ်တာတွေမလုတ်မိဖို့တော့မေတ္တာရက်ခံကြပါတယ်စိတ်ကြပါဆရာဝန်ကြီးကျွန်တော်ကျမတို့ကလှူလားနေကြပါကျော်စွာလေးနဲ့တက်ထားမိတို့ဟာရှင်တွင်းပြည့်ရတနာလေးရရှိတော့မှဖြစ်တာကြောင့်ဝမ်းသာနေကြတယ်ကြိုတင်ပြင်ဆင်မှုတွေလုပ်ကြရတော့မှဖြစ်တယ်ထားအလုတ်ထွက်စာတင်လိုက်ပါပြီးတော့ရေကြော်တွေက
ကိုတန်ချောင်းဆောက်တဲ့တိုက်ပထမတက်ခေါင်းရင်ကန်ပါကေးခင်ပြီးအားလုံးအစ်စ်နေလို့ရရဲ့ခင်မှာပြောင်းနေပါထားမိသားစုပဲအကိုမိသားစုပဲအားလုံးမသိနိုင်အောင်သူ့သိနေပါတက်ချမိဟာအိမ်တွင်းပုံကလပ်မလေးလိုနေထိုင်လာရင်လည်းတမီးဥယရနာလေးပင်ဖွားမြောက်လာခဲ့ပြီဖြစ်တယ်ငွေကြေးပစ္စည်းဥစ္စာပြည့်စုံစွာနေထိုင်စားသောက်ရပြီမေမိဘသားချင်းတွေမိတ်ဆွေရင်းချတွေနဲ့စီစီလုံးလုံးထက်ထဲဝင်ဝင်တရင်တနည်းဆက်သွယ်ရခြင်းမရှိရကြောင်းထိတ်ထိတ်ပုံအိမ်အောင်တဲ့ဘဝကိုမွန်းကျက်လာတယ်။ငင်းငွေလာတယ်။လွယ်လည်ပျော်ရွှင်မှုကိုလိုလားခဲ့တယ်။ဒီလိုနေထိုင်ပေါင်းသင်းလာခဲ့ရင်လည်းဒုတိယသားငယ်ကိုပင်ဖွားမြောက်လာခဲ့ရတယ်။နေမင်းသားဖြစ်တာပေါင်းသင်းလာခဲ့တဲ့ကြော်စွာလေးမှလည်းဇနီးသားသမီးတို့နဲ့ညအိမ်ညနေအတူမနေရတာကြောင့်တန်ရောစဉ်အတွေ့အတာတို့ကိုအတိုင်းတာတတ်မဲ့အချိန်နဲ့သာနေထိုင်လာတာကြောင့်ဇနီးမယားသမီးသားတို့နဲ့ပျော်ပျော်ရွှင်ရွှင်နေထိုင်ခြင်းနဲ့မယားကြီးရင်အတွေ့သိရှိသွားပါကဘလူဆိုင်တီးပြီးဘလူကမှာကိုလေစိုးရိမ်နေရတယ်ဘလူပင်ဖြစ်စီရင်ထွေးကိုအသိပေးဖို့ဆုံးဖြတ်လိုက်တော့တယ်မက်ရင်ကိုမင်းကိုပြောစရာရှိတယ်ထိုးထူးကြကြဘာများပြောစရာရှိလို့လဲပြောလေဒီလိုလွယ်လွယ်နဲ့ပြောလို့မရအောင်မက်ရင်ကဲဒါဆိုလေဘလူခက်ခဲပြောချင်တာလေပြောမင်းငါပါကိုဖေးဖေးညာပြန်ရိုက်ရမယ်ရိုက်ပြီးမှပြောမယ်ဟမ်ကိုလင်ကိုအိမ်ဦးနဲ့ကြီးကိုဘဲပြန်ညာပြန်ရိုက်လို့ဘယ်ဖြစ်မလဲငရဲကြီးမှာပေါ့အဲ့ဒါဆိုမပြောတော့ဘူးကဲပါကိုကျော်ရဲ့လက်နဲ့မရဘူးနှာခေါင်းနဲ့ရိုက်မယ်ကဲရှင်ရင်တွေဟာခင်မွန်းတဲ့ကြောစွာလင်းရဲ့ပါကိုလက်နဲ့မရိုက်ပဲနှာခေါင်းနဲ့ဘဲပြန်ညာပြန်ရိုက်ပေးလိုက်တယ်ကဲပြောကိုကျော်ဘာပြောမှလဲကိုကျော်တတ်ထားမိဆွဲကောင်မလေးနဲ့ပတ်သက်ထားတယ်ခလေးနှစ်ယောက်လေးရထားတယ်မရင်ကိုအတိမပေးပဲနေလာခဲ့တာပါအခုအဲ့ဒီကိစ္စကိုပြောချင်လို့ပါဒါလေးများကိုကျော်ရဲ့မရင်သိပြီးသားပါကိုကျွေးနဲ့မွေးနိုင်လို့ယူတာပဲမကျွေးနဲ့မမွေးနိုင်ပဲသူများသားသမီးဖြစ်စီတာမဟုတ်တာပဲအဲ့ဒါကြောင့်မင်းနာကမခွဲနိုင်တာပါအချစ်ရဲ့မရင်ထွေ